Okay, generally my page quality any of it also like check navigation here general prepare payment paper generally my solution general sa use like this generally my general hello Facebook teamပြီးလို့ရှိရင် now my page hand problem being Unpublished so please assign plus ကျွန်တော်ရေးပြီးထည့်လိုက်တယ်ဒီပုံစံအတိုင်းရေးပြီးထည့်တော့ပါပြီးလို့ရှိရင်ကျွန်တော် content လုပ်လိုက်ကျွန်တော်ဒီပုံစံအတိုင်းရေးပြီးထည့်တော့ပါပြီးလို့ရှိရင်ကျွန်တော်ဒီ online ဆင်းချပြီးကျွန်တော်ဒီမှာ page link နဲ့ page ရဲ့ screenshot တွဲထည့်တော့ရှင်တို့ကျွန်တော်အကြောင်းကြီးပြောလာမယ်ပြောလာတဲ့အချိန်မှာကျွန်တော်ဖက်ကပြန်ပြီးတစ်ဆင့်ဒီပုံစံအတိုင်းရေး Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြတော့မှာစာဒီ page အကြောင်းဖြစ်ပါတယ်ဒီ page owner issue သူရဲ့ page quality အနေအဖြစ်နေပါတယ်အဲ့ဒီအနေအနဲ့အစမ်းရလုပ်ပုံလည်းနေကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page quality အနေအဖြစ်တဲ့ခေတ်ဆိုမြန်မြန်ဆန်ဆန်ပြန်ဆင်းအောင်ပြန် publish ဖြစ်အောင် Facebook team နဲ့ like ချက်လုပ်ပြီးဖြစ်ရှင်းရမယ့်အတွက်ကြောင့်မို့ဒီနေ့ဒီဗီဒီယိုမှာ like ချက်လုပ်ဖို့လိုနေအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်အားလုံးနားလည်သဘောပေါက်အောင်ဘယ်လို like ချက်လုပ်သွားရမလဲဘယ်လို process လေး step by step လုပ်ပြီးသွားရမလဲဘယ်လိုစာကြောင်းလေးရေးပြီးမှကျွန်တော် like ချက်ထိုင်သွားရမယ်ဆိုတော့အစပတ်ပြီးအားလုံးနားလည်သဘောပေါက်အောင်ကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီဖက်မလိုက်မှာ page quality ကျွန်တော်တစ်ချက်ပြမယ်Okay, generally, my lab is a page being Unpublished page quality any of it. The being Unpublished page quality any of Bajam fit a blue process jump fit as well as a channel channel my video pound me as a channel 10 happy also share the chat watching mare. Dini the video mono like chat time with any at a loop channel prepare payment pare. Dini amachana a change cholijan on an channel prepare payment pare. Page quality any of here a join being Unpublished here a join ya. Page admin page owner mati naam lebane through page ma amari khana low me attract mo through page ko any of the kare dilo any of the cap is page ma content e blog tin de last screen e blog tin de allow de blog lo reach the english me cha da kare attract mo page ko le tension te holo bare dilo page ko le di being and public ဖြစ်တဲ့ကြမှာကျွန်တော်ဆက်လက်ပြီးအမားလုံးမယ်မတိနားမလဲအမားထပ်ပြီးလုံးနေမှာဆိုလို့ရှိရင်တော့ဒီနေ့မှာhas been Unpublished ဆိုမှာ post တင်အပိုင်းတွေပြတော့မယ် message ပို့တဲ့အပိုင်းတွေမှာ page delete ဖြစ်ဖို့နိုင်တယ်ပေါ့နော် Okay ဒီဥစ္စာ delete ကျွန်တော်အခြားနေရာမှာကျွန်တော်ပြောပြတာဥစ္စာရှိရကျွန်တော်ဒီ like ချက်ထိုင်မှုထိုင်နေပဲအသေးစိတ်လုပ်ပြီးကျွန်တော်ပြောပြမယ် like ချက်မထိုင်ရင်ကျွန်တော် page မှာဘယ်လိုတန်းရှင်းလုပ်ထားရမလဲဆိုတော့ကျွန်တော်ကျွန်တော်တစ်ချက်ကျွန်တော်ပြောပြပေးမှာပေါ့နော်ကျွန်တော်ဒီမှာကြည့်မယ်ဆိုကျွန်တော် page မှာဆိုရင်တကယ်လို့ကိုယ်ပိုင် content မှုနဲ့အခြားလူရဲ့ content ယူပြီးတင်ထားတယ်အခြားလူရဲ့ဓာတ်ပုံပညာယူပြီးတင်ထားဆိုအဲ့ဒီဥစ္စာအလုံးဖြစ်မယ်ပြီးလို့ရှိရင်ဒီကိုယ်ပိုင် content ဖြစ်ပြီမယ်ကိုယ်ပိုင်စာသားဖြစ်ပြီမယ်အခြား group မှာ sharing လုပ်ထားတယ်ကိုယ်တိုင် like လုပ်ထားဆို like လုပ်ထားဥစ္စာအလုံးဖြစ်မယ်အခြား group မှာ sharing လုပ်ထားတယ် fake account တွေနဲ့လည်းတော့ sharing လုပ်ထားဆိုအဲ့ sharing လုပ်တဲ့နေရာအလုံးတော့ဖြစ်မယ်တကယ်လို့ဘယ်နေမှာကိုယ်တိုင် sharing လုပ်ထားတယ်မသိဘူးဆိုလို့ရှိရင်ကျွန်တော်ဒီ Keda student တစ်ချက်လာမှာကျွန်တော်ဒီအကွက်လေးမှာဒီလိုမျိုး tick mark ချစ်မှာဒီပုံစံလေးပေါ့နော် tick mark အားလုံးချစ်မှာအားလုံး delete လုပ်တော့ပါအဲ့လို delete လုပ်ပြီးဆိုရင်ဒီ page မှာကိုယ်ပိုင် content genuine content လေးတွေပုံမှန်တင်မယ် content တင်ပြီးတစ်ပတ်နှစ်ပတ်ပြည့်လို့ရှိရင်ကျွန်တော် Facebook တင်ဖို့ affiliate တင်လို့ရပါမှာเนาะအဲ့ဥစ္စာနားလည်ပြီးဆိုရင်ကျွန်တော် affiliate တင်မယ်နဲ့ဒါလည်းကျွန်တော်ယူတော့ပြမယ်အဲ့တော့ကျွန်တော်ဒီဖက်မှာဆိုရင်ဒီအဆက်လေးကျွန်တော်တစ်ချက်နေပြီးတော့ရပါမယ်တကယ်လို့ကျွန်တော်ဒီဖုန်း user ဒီမိုင်းဆိုတဲ့ဒီပုံစံအတိုင်းကျွန်တော် desktop set ပြောင်းမှဒီပုံစံအတိုင်းပေါ်လို့ရတာပါเนาะ okay ကျွန်တော်ဒီမှာ help and support ဆိုရှိရဒါလေးကျွန်တော်တစ်ချက်နေလိုက်ပါမယ်တစ်ချက်နေဆိုကျွန်တော်ဒီမှာအကြောင်း၃ကြောင်းပါအကြောင်း၃ကြောင်းကျွန်တော် health center ဆိုတဲ့ဥစ္စာတစ်ချက်နေတော့ရပါမယ်Okay ဒီပုံစံပေါ်လာဆိုကျွန်တော်နည်းနည်းအောက်ဆွဲချလိုက်မယ်ကျွန်တော်ဒီမှာ visit business health center ဆိုပြီးပေါ်ဒါလေးကျွန်တော်တစ်ချက်နေပြီးသွားရပါမယ် Okay နေတော့ပြီးကျွန်တော်ဒီပုံစံပေါ်မယ်ဒီပုံစံပေါ်ဆိုကျွန်တော်နည်းနည်းအောက်ဆွဲချမယ်နည်းနည်းအောက်ဆွဲချပြီးကျွန်တော်ဒီမှာ find answer our contact support ဆိုရှိဒါလေး get start ဆိုတော့တစ်ချက်နေလိုက်ပါမယ်တစ်ချက်နေလိုက်ပြီးဆိုရင်ကျွန်တော်ဒီမှာဆိုရင်တကယ် ADS နဲ့ပတ်သက်ပြီးမှဖြစ်တဲ့ဆို ADS အပိုင်းတွေရွေးပြီးတော့လို့ရတယ်ကျွန်တော်ဒီဥစ္စာနော် Facebook page quality being Unpublished ဖြစ်တဲ့အတွက်ကျွန်တော် Unpublished နဲ့ပတ်သက်ပြီးတော့ကျွန်တော် contact address support ဆိုရှိဒါလေးကျွန်တော်တစ်ချက်နေလိုက်ပါမယ်ဒါလေးတစ်ချက်နေလိုက်ကျွန်တော်ဒီပုံစံပေါ်လိုက်ဒါကြောင့်ကျွန်တော်မနက်ကမှဒီတင်ထားတဲ့တစ်ခုပေါ့နော်ဒီ live stream လုပ်ထားတဲ့ဥစ္စာတစ်ခု live stream ဖြစ်နေကျွန်တော် Facebook တင်နဲ့ live chat လုပ်ထားတဲ့တစ်ခုဖြစ်ပါတယ်အခုကျတော့ဒီနောက်တစ်ယောက်ဥစ္စာလုပ်ပေးမယ့်အတွက်ကြောင့်မို့ကျွန်တော်ဒီမှာ chat page name ဆိုမယ် BKK ပေါ့နော် BKK ကျွန်တော်ဒီ live chat လုပ်မယ့် account ရဲ့နာမည်ကျွန်တော်တစ်ချက်ယူပြီးသွားရပါမယ် Okay ကျွန်တော်ဒီဥစ္စာဖြစ်ပါတယ်ရွေးလိုက်ပြီဆိုရင်ကျွန်တော်ဒီမှာ reason တစ်ခုမှတစ်ခုကျွန်တော်ထည့်ပြကျွန်တော်ဘာကြောင့်ဖြစ်လဲကျွန်တော်နာမည်ချင်းလို့မရတာလားဒါမှမဟုတ်ဘယ်လို process ဖြစ်လဲဆိုဥစ္စာကျွန်တော်ချက်ကျွန်တော်ကြည့်ရမယ်ကျွန်တော်ဆိုရင် my page was unpublished ဆိုပြီးရှိရကျွန်တော် page unpublished ဖြစ်တဲ့အတွက်ဒီဥစ္စာကျွန်တော်တစ်ချက်ယူသွားရပါမယ်ဒီဥစ္စာယူသွားဆိုကျွန်တော်ဒီမှာဆို process ဖြစ်ပြီးဆိုကျွန်တော်အောက်မလာမှဒီမှာ contact support ဆိုရှိဒါလေးကျွန်တော်တစ်ချက်နေတော့လို့ရှိရင် Facebook team နဲ့ contact ဖြစ်ပြီနော် contact ဖြစ်ဖို့ဖြစ်နေကျွန်တော်အားလုံးပြောပြပေးမယ်ဗီဒီယိုရှေ့သွားရင်လည်းနည်းနည်းသိခံပြချပါကျွန်တော်ပြောချင်ပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်6436426ဆိုဒီ account ပိုင်ရှင် number လာမသိနော်ကျွန်တော်တစ်ချက်ကြည့်လိုက်ပါမယ်ကျွန်တော်ဆိုလို့ရှိရင်သူစာဒီ time ဥစ္စာမှာယူထားတဲ့အတွက်ကြောင့်မို့
သူကျွန်တော် time phone number ကိုကျွန်တော်ထည့်ပေးလိုက်ပါမယ်ဒါလေးကျွန်တော်တစ်ချက်ဖြတ်ရမယ်ဖြတ်ပြီးကျွန်တော်ဒီမှာဆိုရင် time ပေါ့နော် THAI time ဆိုတစ်ချက်ယူလိုက်ပါမယ် time ဆိုယူလိုက်ရင်ဒီဥစ္စာကျွန်တော်တစ်ချက်ဖြတ်လိုက်တော့ okay ရမယ်ဒီမှာ okay မရအောင်ဖြစ်တယ်ကျွန်တော်ရဲ့ဥစ္စာထည့်လိုက်မယ် MYANNAR မြန်မာပြီးတော့ရှင်ကျွန်တော်ရဲ့ဒီ business phone number ပေါ့နော်3988332989ရေးလိုက်ပြီဆိုရင်ကျွန်တော်ဒီမှာဆိုရင်စာကြောင်းတစ်ကြောင်းရေးထည့်အဲ့စာကြောင်းတစ်ကြောင်းကျွန်တော်ရေးထားပြီးရှိရတဲ့အတွက်ကျွန်တော်တစ်ချက်ဖွင့်ပြလိုက်ပါမယ်ကျွန်တော်ဒီ note list လာပြီဆိုလို့ရှိရင်ဒီမှာပေါ့နော်ဒါလေးတစ်ချက်ဖွင့်မယ်ဖွင့်ပြီးဆိုရင်ကျွန်တော်ဒီဒါလေးကျွန်တော်တစ်ချက်ပြေးလိုက်ပါမယ်ဒါကြောင့်ကျွန်တော်ဒီ Unpublished နဲ့ပတ်သက်ပြီးကျွန်တော် affiliate တင်မဲ့စာသားဘာနဲ့အားလုံးရှိရပါတော့ကျွန်တော်ဒီတချို့ဆို live chat ထိုင်လို့မရတော့ဆိုတော့ကျွန်တော် affiliate တင်မဲ့စမ်းအောင်လုပ်ရတဲ့အတွက်ကြောင့်အများကြီးရှိပါတယ်ပြီးဆိုရင်ကျွန်တော်ဒီမှာဒီဥစ္စာကျွန်တော်တစ်ချက်ရွေးပြီးသွားရပါမယ်ဒီဥစ္စာကျွန်တော်တစ်ချက်ဖတ်ပြလိုက်ကျွန်တော် Hinda Facebook day now my page has problem being Unpublished so please help to review my page and run my business as soon as possible thank you ကျွန်တော်ဒီဥစ္စာရေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ account ရဲ့ ID ရေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်နာမည်ရေးထည့်မယ်ဒါကို copy ကူးမယ် page လုပ်ပြီးထည့်လိုက်ပါမယ် page လုပ်ပြီးထည့်ပြီးကျွန်တော်ဒီနေရာဓာတ်ပုံတစ်ပုံထည့်ရမယ်အဲ့ဓာတ်ပုံကြောင့်ကျွန်တော်တစ်ချက်ပြန်ပြပြမယ်ဒီ page quality အနေနဲ့ဖြစ်တော့ဆိုကျွန်တော် screenshot ဆွဲရမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ screenshot ဆွဲတာတမ်းမရှိတဲ့အတွက်ကျွန်တော် okay ကျွန်တော်ဒီမှာ screenshot ဆွဲလိုက်ပါမယ်ဆွဲပြီးရင်ကျွန်တော်ဒီဥစ္စာ BKK ဆိုပြီးမှပဲမှတ်လိုက်ပါမယ် photo နေရာမှာ BKK ပြီးစဉ်ကျရင်အခုနဲ့နေရာပြန်လာပြီးမှကျွန်တော်ဒီနေရာတစ်ချက်ရွေးပြီးထည့်ရပါမယ်ဒါကြောင့်လုံးဝ free အနေနဲ့ကျွန်တော်တင်ပေးတဲ့ဖြစ်ပါနော်ဒါကဒီတချို့ဆိုဒီ course လုပ်ပြီးရောင်းတဲ့ဥစ္စာပါညာရှိတယ်တချို့ကျရှိရကျွန်တော်ရဲ့ video တွေကိုယူပြီးမှအတန်ကိုနည်းနည်း edit လုပ်ပြီးမှအတန်နည်းနည်းဝဲအောင်လုပ်တယ်ဒါမှအတန်နည်းနည်းစူးအောင်လုပ်ပြီးမှသူတို့ group ဖွဲ့ပြီးမှကျွန်တော် video တင်ပြီးမှပိတ်စံအမြောက်အများရှာသွားလူတွေရှိပါတယ်ကျွန်တော်ပြောချင်တယ်အဲ့ဒီပုံစံနဲ့မလုပ်ပါနဲ့ကိုဉာဏ်ပညာရေးချင်းနဲ့ကိုယ်တိုင်အသုံးချပြီးလုပ်ပါလို့ကျွန်တော်ပြောချင်ကျွန်တော်ရဲ့ video တွေ copy ကူးပြီးမလုပ်ပါနဲ့လို့ကျွန်တော်ပြောချင်ကျွန်တော်သတိအနေနဲ့ကျွန်တော်ပေးရဖြစ်ပါတယ်နော်ပြီးကျွန်တော် start live chat ဆိုကျွန်တော်ထိုင်လိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်ခဏလေးစောင့်မယ်နော် routine ဖြစ်နေပါတယ်ပြီးလို့ရှိရင်ကျွန်တော် page ID ဘာညာသွားရပါနော် okay ကျွန်တော်ဒီမှာဆိုရင် live chat တစ်ခုပွင့်ပြီးကျွန်တော် contact ကျွန်တော်ဒါဆိုကျွန်တော်မနက်ကထိုင်တာတယောက်ဥစ္စာပေါ့နော်ဒါကြောင့်ဒီနောက်တယောက်ဥစ္စာကျွန်တော်နောက်တယောက်ဥစ္စာကျွန်တော်ဒီမှာဆိုရင်Facebook ဥစ္စာကျွန်တော်ဒီမှာ continue တယောက်ဖြစ်နေပြီเนาะကျွန်တော်ဒီမှာဆိုရင်တယောက် will be join you the shortcut ဆိုဖြစ်နေပါတယ် okay ကျွန်တော်ဒီနေရာမှာကျွန်တော်စာလေးဒီချောင်းရေးပြီးထည့်လိုက်ပါမယ်သူတို့ပေါ့အရင်ဆုံးပေါ့เนาะ respect အနေနဲ့ပေါ့လေသူတို့ဒီပေါ်နဲ့ထည့်ပြီးတော့လိုက်ပါမယ် okay ခဏအောင်ဆောင်မသူတို့ response ဘယ်လိုလာမလဲဆိုတော့အစပတ်တယ်ပေါ့เนาะဒီနေရာပြတော့နည်းနည်းကြာဒီဥစ္စာအားလုံးလက်ချက်လုပ်မှကျွန်တော်ယူတော့ပြီးမှမပြတော့ဘူးကျွန်တော်ဘာလို့ဆိုဒီ page quality ပြန်မှအစိမ်းဖြစ်တော့ချက်ပြီးဆိုလို့ရှိရင်ကျွန်တော်ရဲ့ page မှာကျွန်တော် channel မှာကျွန်တော်ပြန်မှ like ချက်ကျွန်တော် channel မှာပြန်မှ live လို့အနေနဲ့ကျွန်တော်လုပ်ပြီးကျွန်တော်တက်ပြန် okay ကျွန်တော်ဒီမှာဆို content လုပ်ပြီးလောက်ပါနော် it's great with a so far okay yes one yes ပေါ့နော် okay ကျွန်တော်ဒီဥစ္စာ yes ပို့လိုက်တယ် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီ process လေးကျွန်တော်အသေးစိတ်စကားပြောပြီးတော့မယ်စကားပြောတော့အတွက်နည်းနည်းရှိတယ်ဗောနော်ကျွန်တော်ဒီမှာဆိုရင်မနေ့ကတယောက်တော့စကားပြောတယ်တော်တော်လေးရှိရောခဲ့ပါနော် okay thank you so much တကယ်လို့လူကြီးမင်းတို့ဥစ္စာမှာဒီပုံစံအခက်အခဲရှိလို့ရှိရင်ကျွန်တော် contact လုပ်မှမင်းမြန်းနိုင်ပါလေ service လောက်ကောအဆောအရာကျွန်တော်အားလုံးအသေးစိတ်လုပ်ပြီးကျွန်တော် okay ကျွန်တော်ဒီမှာ page quality အနည်းဖြစ်တဲ့ဥစ္စာကျွန်တော် live chat နဲ့ဖြည့်ရှင်းလေးကိုကျွန်တော်ပြပြပေးမှာဖြစ်ပါနော်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်စာရေးထည့်လိုက်တယ်ဒီစာကျွန်တော်ဒီမှာကျတော့ hello Facebook team ပြီးလို့ရှိရင် now my page has problem being Unpublished so please assign para ဆိုကျွန်တော်ရေးပြီးထည့်လိုက်တယ်ဒီပုံစံအတိုင်းရေးပြီးထည့်တော့ပါပြီးလို့ရှိရင်သူကကျွန်တော်ဒီမှာ contact လုပ်လိုက်ကျွန်တော်ဒီပုံစံအတိုင်းရေးပြီးထည့်တော့ပါပြီးလို့ရှိရင်ကျွန်တော်ဒီ online နဲ့ဆင်ချပြီးကျွန်တော်ဒီမှာ page link နဲ့ page ရဲ့ screenshot တွဲထည့်တော့ရှင်သူတို့ကျွန်တော်အကြောင်းကြီးပြောလာမယ်ပြောလာတဲ့အချိန်မှာကျွန်တော်ဖက်ကပြန်ပြီးတစ်ဆင့်ဒီပုံစံအတိုင်းရေးပြီးထည့်တော့ပါကျွန်တော် page မှာဒီ end original content ဖြစ်တဲ့ဥစ္စာကျွန်တော်သိပါတယ်ဒါပေမဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ကျွန်တော်အားလုံးဖြတ်ပြီးတော့ only original content own image and own video လောက်ပဲတင်တော့တယ် and original content နဲ့ပတ်သက်ဘာမှမတင်ဘူး duplicate content နဲ့ပတ်သက်ဘာမှမတင်ဘူးတခြားရှင်းပြတဲ့အချိန်မှာသူတို့ဘက်က okay understand ဘာညာဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်အားလုံးကျွန်တော်ရဲ့ audience ပို့ပြီးနားရအောင်ဆိုပြီးကျွန်တော်ဒီမှာဆိုရင်ဒီဥစ္စာကျွန်တော်တည်တဲ့ diamond ကျွန်တော် still showing ဆိုမှဒီပုံစံကျွန်တော်ပြလိုက်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ရဲ့ audience တွေအများအပြည့်ပြောကြတယ် major ဥစ္စာရှိတော့ပေါ့နော် okay အဲ့ဒါမှကျွန်တော်ဒီပို့လိုက်သူကကျွန်တော်ပြောတယ် okay
but you please not worry ဘာလို့သူစိတ်ပူစံမျိုးဒါသူအချင်းတဲ့အလုံးပြောင်းမယ် automatic ပြောင်းမယ်သူပြောပြီးထားတာပဲကျွန်တော် standard this message will be removed automatically Facebook ဆိုကျွန်တော်ဆိုရင် automatic မှာ Facebook ဆိုသူအလုံးနေမှာဒီ page quality အနေနဲ့ဖြစ်တော့ remove လုပ်ပြီးတော့မှာနော်လို့ရှိရင်ဒီအောင်တော့မစင်ကျွန်တော်ဒီမစင်ဒီစားအလုံးဖတ်တော့ရပါကျွန်တော်ဒီပြောလဲစလုံးဝရှင်းရှင်းလင်းလင်းပြောစားဒီရပ်ပိုင်း active မှာသူကပြန်မပြောင်းအောင်လုပ်ပြီးမှာပေါ့နော်